2020ခုနှစ်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့ပြည်တော်သူ့ကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDP ရဲ့ကိုယ်စားလှယ်လောင်းအမည်စင်းကိုဩဂုတ်လ12ရက်နေ့ဒီကနေ့မှာပါတီကထုတ်ပြန်ကြေညာပါတယ်။ဒီအထက်မှာ2015ရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့ကိုယ်စားလှယ်တွေအားလုံးပါဝင်ပြီးပါတီရဲ့ထိပ်ပိုင်းခေါင်းဆောင်တွေကလွှဲရင်ကျန်တဲ့ကိုယ်စားလှယ်လောင်းတွေအားလုံးဒီပါကတော့ရခင်ရွေးကောက်ပွဲတွေမှာမဝင်ဘူးတဲ့သူတွေဖြစ်တယ်လို့ USDP ရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလှမြင့်ကပြောပါတယ်။ကိုယ်စားလှယ်လောင်းတွေထဲမှာပါတီဥက္ကဋ္ဌဦးတန်းထင်းနဲ့ပါတီရဲ့ထိပ်ပိုင်းခေါင်းဆောင်အချို့ကနေပြည်တော်ကမြို့နယ်တွေမှာဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။နေပြည်တော်ကဝင်ရောက်တာဟာဒေသခံတွေရဲ့တောင်းဆိုမှုနဲ့ဒေသခံပါတီဝင်တွေရဲ့တင်ပြလာမှုအပေါ်ရွေးချယ်ရေးအဖွဲ့ကဆုံးဖြတ်ပေးတာဖြစ်တယ်လို့ USDP ရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလှမြင့်ကပြောပါတယ်။ကျွန်တော်ရွေးချယ်တဲ့ပုံစံကတော့ဒီပါတယ်ဒေသခံပါတီနဲ့ဒေသခံ PP ရဲ့တောင်းဆိုချက်ကျွန်တော်ရွေးချယ်မှုပြရကျွန်တော်ရွေးချယ်မှုပြရပါတယ်။ဆိုတော့ဟိုဒီဒီဘန်ကောင်းဆောင်တွေပြီးတော့မှဆိုတော့ဒီတော့ပါတီကလူရဲ့တောင်းဆိုမှုရကြီးကြီးရယ်ဝင်ရောက်ရေးတဲ့ဆိုရက်ဆန္ဒအရသာကြီးကပါတီထဲပင်းကောင်းဆောင်တွေနေပြည်တော်ကမြို့နယ်တွေမှာဝင်ရောက်ရှင်ပြိုင်တဲ့အပေါ်ဝေဖန်မှုတွေရှိပေမဲ့မဲဆန္ဒနဲ့အားလုံးအနိုင်ရရှိအောင်ကြိုးစားမယ်ဆိုတဲ့ယုံကြည်ချက်နဲ့အကောင်းဆုံးရှင်ပြိုင်သွားမယ်လို့ဒေါက်တာနန္ဒာလှမြင့်ကဆိုပါတယ်။နေပြည်တော်ကဝင်ရောက်ရှင်ပြိုင်တာဟာဝန်ထမ်းနဲ့တပ်မိသားစုတွေများတဲ့အတွက်ဖြစ်နိုင်တယ်လို့နိုင်ငံရေးလှိလာသုံးသက်သူဦးမမောင်စိုးက RFA ကိုပြောပါတယ်။နေပြည်တော်မှာတော့ပုံမှန်အဖြစ်အတွက်မဲ့ဆိုလို့ရှိရင်တော့အရသားတဲ့စားလို့ရှိရင်ဝန်ထမ်းနဲ့တပ်မိသားစုများတော့အဲ့တော့ဒီညမျိုးကသူတို့လည်းခွလန်းကောင်းများပူရနိုင်တယ်လို့တွေ့ချက်တာလည်းပေါ့ပါပေါ့နိုင်ငံတော်သမ္မတဦးဝင်းမြင့်ဝင်ရောက်ရှင်ပြိုင်မဲ့တာမွေမြို့နယ်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်စန်းစုကြည်ဝင်ရောက်ရှင်ပြိုင်မဲ့ကော်မြူမြို့နယ်တွေကတော့ပြိုင်ဆိုင်မှုပြင်းထန်နိုင်မယ်လို့သုံးသပ်မှုတွေရှိပေမဲ့ဦးဝင်းမြင့်နဲ့ဒေါက်စန်းစုကြည်ကိုရှင်နိုင်လောက်တဲ့မဲရည်အတွက်အခြားသူတွေမရနိုင်ဘူးလို့ဦးမမောင်စိုးကဆိုပါတယ်ကြက်ခိုင်ပါတီကကိုယ်စားလှယ်လောင်းနေတဲ့မှာမျက်နှာသစ်တွေရွေးချယ်တဲ့အပေါ်ကိုတော့ဦးမမောင်စိုးကအခုလိုသုံးသပ်ပါတယ်ဒါကတော့အရင်တက်ခိုင်လူဟောင်းနေဆိုလို့ရှိရင်တော့ဆန့်ကျင်ကြတာပေါ့ဆန့်ကျင်ကြတဲ့အခါမှာဆိုညနေသစ်တွေနဲ့ထုတ်ပြီးတော့သူတို့ရင်ဆိုင်ဖို့ကြိုးစားရတယ်သူပါလားသူတို့ကိုယ်စားလှယ်ဆိုတာကသူတို့ရဲ့ရောင်းအမလောင်ရွေးတာပေါ့သူတို့ကိုယ်စားလှယ်ရွေးတာဖြစ်တယ်အစိုးရဖွဲ့တာမဟုတ်အစိုးရဖွဲ့တာတော့ကိုကြိုက်တယ်လို့လည်းကိုဖွဲ့လို့ရတာပေါ့အဲ့ဒါလက်လူဝဖွဲ့တာပဲဒီအမတ်တင်နဲ့ဖွဲ့တာမှမဟုတ်ပဲအဲ့ဒီအချိန်မှာဒီရွေးကောက်ပွဲနဲ့ပတ်သက်လာလို့ရှိရင်တော့လူလူတဲမှာရက်ွက်ထဲမှာပရိုက်တာလုပ်တဲ့လူတို့လူလူကြားထဲမှာအမြင်ကောင်းတဲ့လူတို့ဒီလိုလူမျိုးတွေပဲရွေးကြတာပါပဲအမျိုးသမီးနဲ့လူငယ်တွေကိုတော့ကိုယ်စားလှယ်အားလုံးရဲ့30ရာခိုင်နှုန်းထိပါဝင်အောင်ရွေးချယ်ထားတယ်လို့ပါတီရဲ့ပြောရေးဆိုခွင့်ရှိသူဦးသိန်းထွန်းကဇူလိုင်လကုန်ပိုင်းမှာ RFA ကိုဖြစ်ဆိုထားပါတယ်သမရအောင်ဦးသိန်းစင်ကလည်းကြက်ခိုင်ရဲ့ပါတီရွေးကောက်ပွဲအောင်နိုင်ရေးအတွက်တက်နိုင်သလောက်ပါဝင်ကူညီပေးမှာဖြစ်ကြောင်းဒေါက်တာနန္ဒလမြင့်ကဆိုပါတယ်တမရအစိုးရကထူထောင်ပေးခဲ့တဲ့ကြက်ခိုင်ရဲ့ပါတီဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရွေးကောက်ပွဲမဝင်နဲ့2010အထွေထွေရွေးကောက်ပွဲမှာအစိုးရဖွင့်နိုင်တဲ့အထိအနိုင်ရရှိခဲ့ပေမဲ့2015ခုနှစ်အထွေထွေရွေးကောက်ပွဲမှာတော့အခြေအနေကပြောင်းပြန်ဖြစ်သွားခဲ့ပါတယ်။အခုလာမယ့်ရွေးကောက်ပွဲမှာပြည်သူ့လွှတ်တော်အတွက်နေရာ320အမျိုးသားလွှတ်တော်အတွက်165နေရာနဲ့တိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်အတွက်644နေရာစုစုပေါင်း1129နေရာမှာ USDP ပါတီကဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ခင်ဗျာ။